မြန်မာနိုင်ငံအတွင်းအမျိုးသမီးတွေရဲ့ကဏ္ဍဆောင်မှာပူးပေါင်းပါဝင်မှုကိုဖော်ပြနိုင်မှုရွယ်ပြီးကြားမရေးရလူမှုစမ်းစစ်ခြင်းကိုဖန်ပြရင်အဖွဲ့ကပြုလုပ်ခဲ့ပါတယ်ဒီလူမှုစမ်းစစ်မှုကတွေ့ရှိချက်တွေကိုဖေဖော်ဝါရီလ28ရက်နေ့ကရန်ကုန်မြို့ဝါဒန်းလမ်းမှာရှိတဲ့ရှမ်းရိုးရစားတောက်ဆိုင်မှာရှင်းလင်းခဲ့တာပါ2012ကလည်းစလို့ခဲ့တော့2012မှာဒီကျွန်တော်တို့နိုင်ငံရဲ့နိုင်ငံရေးမှာအမျိုးသမီးပါဝင်မှုကအရန်အားနည်းနေအောင်တွေ့ရပေါ့နိုင်ငံခေါင်းဆောင်ပိုင်းပေါ့ဆုံးဖြတ်ချက်အဲ့ခါမှာကျွန်တော်တို့ကဒီစီမံကိန်း5နှစ်စလုံးကိုဒီအုပ်ချုပ်မှုအပိုင်းနောက်ဆုံးဖြတ်ချက်ချတဲ့အပိုင်းခေါင်းဆောင်ပိုင်းမှာအမျိုးသမီးတွေလည်းပိုပါလာအောင်လုပ်မယ်ဆိုပြီးကျွန်တော်တို့ကခေါင်းဆောင်မှုတင်တန်းနေပေးခဲ့တယ်ပေါ့နော်နိုင်ငံရေးခေါင်းဆောင်တင်တန်းနေပေးခဲ့တယ်ဖိုရမ်နေလုပ်ခဲ့တယ်နောက်မီတင်နေလုပ်ခဲ့တယ်နောက်လှုံ့ဆော်မှုကမ်ပိန်းတွေလည်းလုပ်ခဲ့တယ်ပေါ့ဒီအမျိုးသမီးတွေကလူထုနဲ့ထိတွေ့ဆိုင်ဝင်ဆောင်မှုပေးတဲ့နေရာမှာအများကြီးပါကြတယ်။တိုးတော်လေအပေါ်ပိုင်းကိုရောက်လာလေခေါင်းဆောင်မှုပိုင်းရောက်လာလေဆုံးဖြတ်ချက်ချတဲ့နေရာရောက်လာလေအမျိုးသမီးပါဝင်မှုကနည်းနေသွားပြီးတော့အမျိုးသားတွေကပဲပို့ပြီးတော့နေရာယူလာကြတာတွေ့တဲ့အခါမှာကျမတို့ကဒီအမျိုးသမီးတွေကအရင်ချင်းနေရှိတယ်။လူထုအတွက်သူတို့ကိုယ်တိုင်လုပ်တယ်ဒါပေမဲ့တကယ်တမ်းအရာအတွေ့အကြုံတွေယူပြီးတော့ခေါင်းဆောင်ရမယ့်နေရာကျဘာလို့အမျိုးသားတွေကနေရာဝင်ယူလာနိုင်တာလဲဘလို့အဟန့်အသားတွေကြောင့်အမျိုးသမီးတွေကခေါင်းဆောင်ပိုင်းတွေမရောက်နိုင်ရတာလဲဆိုတော့ကျမတို့ကလေးလာစမ်းစစ်ချက်ကလေးလုပ်ချင်တာပဲပေါ့နော်။အဲ့ဒါကဘူးနာ social audit ပေါ့လူမှုစမ်းစစ်ချက်လို့ခေါ်တယ်။အဲ့ဒီလူမှုစမ်းစစ်ချက်မှာကျမတို့ကဒီကြားမလူမှုရေးရာကိုဦးစားပေးလိုက်ပြီးတော့ရင် gender audit ဆိုကျမတို့ကလုပ်လိုက်တာပေါ့နော်။ကြားမရေးရာလူမှုစမ်းစစ်ခြင်းသုတေသနကို2012ခုနှစ်ကစတင်လှုပ်ဆောင်ခဲ့တာဖြစ်ပါတယ်။ဒီတွေ့ရှိချက်တွေအရအမျိုးသမီးတွေကနိုင်ငံရေးဖြစ်စဉ်နဲ့ခေါင်းဆောင်မှုအခမ်းအနားတွေမှာပါဝင်မှုနည်းပါးနေတာကိုလူလူသိအောင်ချပြခဲ့တာဖြစ်ပါတယ်။အစိုးရကလည်းပူးပေါင်းပါဝင်မှုလိုတယ်ပေါ့နော်။ဒါပေမဲ့ဘယ်လို policy မူဝါဒဖြစ်ဖြစ်ဟိုအထက်ကနေဒါလှုပ်လိုက်ဆိုပြီးတော့လှုပ်လိုက်ရုံနဲ့မအောင်မြင်ဘူး။လူလူရဲ့အကြံဉာဏ်လူလူရဲ့ဒီစိတ်ထဲကလှိုက်လှိုက်လဲလဲပါဖို့လူလူရဲ့အတိနားလည်တဲ့ဟာပါဖို့လိုတယ်။အမားတို့ဒီအစိုးရဘက်ကလူတွေလည်းဘယ်မူဝါဒပဲခြားကြပါဘူးနော်။အဲ့တော့အမားတို့ကဒီလူလူအခြေယူပုံစံနဲ့လူလူကိုတဆင့်သွားတယ်။လူလူကဒါတကယ်လိုအပ်လာပြီလှုပ်ဖို့လိုလာပြီဆိုရင်လူလူရဲ့အသိပညာကိုအမားကဥတည်ပြီးသွားပါတယ်။အဲ့လိုသွားလာပြီဆိုဒီအစိုးရဘက်ကတာဝန်ရှိတဲ့လူတွေဆိုတာလည်းအမှန်တော့တနည်းအားဖြင့်တို့ရတဲ့လူလူတွေပဲလေ။အဲ့ခါမှာတို့တွေကဆောင်ရွက်လာမယ်ဆိုရင်ပို့ပြီးအမားတို့ရဲ့စီမံကိန်းတွေမူဝါဒတွေအောင်မြင်မယ်လို့ယူဆတယ်။အဲ့တော့အမားတို့ကဒီလိုအခုအထက်ပိုင်းကိုရောက်နေတဲ့လူတွေရှိဓာတ်ရိုက်သွားတာမျိုးလေအမားတို့ကလူလူအားနဲ့လူလူရဲ့အသိပညာပေးတာကိုပို့ပြီးတော့ဖန်ပြရင်အနေနဲ့တော့ဟိုအလေးထားပါတယ်ဒါပေမဲ့ခုနလိုဟာတွေကိုလုံးဝမချင်းကပ်ဘူးလို့လည်းမဟုတ်ပါဘူးအခါအခွင့်တင့်တယ်လို့ပေါ့နော်အမားတို့အဲ့သူတို့ကိုလည်းပဲဒီခုနပေါ့ဒီတွေ့ရှိချက်တွေတင်ပြပေးဖို့တော့အစီအစဉ်ရှိပါတယ်ဒီစမ်းစစ်မှုသုတေသနကိုအစိုးရဌာနဝန်ထမ်းတွေနဲ့နိုင်ငံရေးပါတီတွေရပ်ဖက်လူမှုအဖွဲ့အစည်းတွေမှာတာဝန်ထမ်းဆောင်နေတဲ့အမျိုးသမီးတွေကနေတဆင့်ကောက်ယူပြုစုခဲ့တာဖြစ်ပါတယ်ဖန်တီးရင်အဖွဲ့အနေနဲ့ရှေ့ဆက်ပြီးအမျိုးသမီးရေးရာတွေနဲ့ပတ်သက်တဲ့တင်နန်းတွေဖွင့်လှစ်တင်ကြားပေးသွားဖို့လည်းရှိနေပါတယ်ခင်ဗျာ